วันละบ่าวว่าละบ่าวฮะวันละบ่าวันละบ่าวเอาได้ยินแต่ละบัวพูดเปียบ่เนาะไม่รู้เปล่าวันละบ่าวฮะเลยอะไรสิวันตัวเลขปริตรีบ่ถ้าอ่ะก็ได้ปริตรีแล้วจิโอยังเอาไปเลยแชร์ไปจ้าบ่า ดูว่ามาดูว่ามาดูว่ามาอะไรเด้ออะไรเด้ออะไรเด้อเดี๋ยวว่าจะไปมาเด้อจะไปเลย จะอะไรตบหนักดูทรีบ่ะดูทรีบ่ะเขาเกิดเชื่อได้ด้วยเจ้าดูทรีบ่ะดูทรีบ่ะทีนี้อาเปียลุ่มเนี่ยเนาะรู้พี่รู้แล้วไหมนั่งข้างหน้าจะรู้แล้วไหมอุจมาเพย์บ่ะอุจมาเชื่อบ่ได้เพย์ดูทรีบ่ะจะได้มาเลย อ่ะเปล่าเลยเนาะอ่ะเปล่าเลยเนาะไม่รู้รีดูบ่าเอ๊ะอุ้มมาสู้แล้ววะอ่ะเปล่าเลยไม่รู้รีดูบ่าเอ๊ะอ่ะเปล่าเปล่าเนาะมันจะอยู่นะงานนี้ไม่ได้ทำงานนี้ดูไม่รู้เปล่าเปล่าเลยเนาะรีดูเอ๊ะมูเลยจ้ะทำงานเนี่ยมูโอ้โห โอ้ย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 โ
3-4 You know, you don't put things, you know? Fight 3 ba. Ready, fight 3 ba. 3 5 ba. Fight 3 ba. Three five ba. Five three ba. Five three ba. Seven ten. Five three. Just now we go me. Five three. Five three. Mami ya. Three five ba. Fight 3 ba. Three five ba. Amma mo u ya apwa ye ko lo le ma ji. Ma apwa ye. Ma apwa ye nyi man 4 long ne apwa ye. Ma apwa la ma apwa la ti cha ji lai. Apwa ye. Apwa la ma apwa la. 4 long ne. Ma 4 ma apwa. ဖတ်ပါဦး ဟောကမောက်ပြတ်ပေးပါလား
Ah, vabbè. Ah, hai anni la bimbe, eh? Bene. Ah, Three, five, 3-5 ba. Ima le mo ba. 4-5 ba. 4-5. Eh, phwa ye, chuno so pye sia la. Eh, lu pye gon le ma. Ba ai phwa ye le. Ngwa ma ko san nyun kwe ma ba 50 40 ma ba. Nai ya chuno lu nai dai. အဲ့ဒီတော့ name ခေါ်တော့ကျွန်တော်အင်းရဝိုင်းအောင်ပါတယ်ဗျဝင်းနေဝင်ရရတယ်ဒီမနမေးရပြန်လို့မနမေးကဖတ်တတ်ပြီတော့ကျွန်တော်လူကြီးဗျစစ်ဖို့ပါလို့ဘွားတော့ဘေးကနေအားချောင်းနေအမအင်းရဝိုင်းအောင်လူပါတော့လားနှစ်ထပ်ဘွားရရဒီမဒီမ Force ba. No. Se fo ba. Hoke ba hero star ye jesus tin ma ja aku lo yo le. Ba ma mho ba u le. Nyi ma ri ba hok ba de. Tin na le kaung ba. Yan yan ba. Khin le ma hok ba u ya. Shin ne po yo ayo tha ni ya lo ba de ko me ya no. Ye de le chi ba de le. Ba chi ma ko me ya. Force ba.ยังอยู่เป็นแม่นี่บาดนี่14บาโอเคก็ชอบมาก็ชอบมาเอามา4มาเอามา4บาไข่เมี้ยนำไปขอไปบาเนาะအားလုံးပဲ sorry ပါနော်ခုနကကျွန်တော်ဖုန်းလေး line ကြွားလို့ပါအားလုံးပဲနားလည်ပေးကြပါနော်ခုဖုန်းဖုန်းလိုင်းကြပါလို့ပါအားလုံးမနားလည်ပေးကြပါနော်9 7 9 9ကောင်းနေတားနေတယ်အားလုံးပဲပေးကိုလိုင်းအချက်လေးပြန်လုပ်ပါနော် quarter boy ချစ်ချင်တဲ့ပရိသတ်တွေအတွက်နော်အကုန်လုံးပဲအကဖုန်းပြန်လွှင့်ပါပြီလို့နော်အကဖုန်းပြန်လွှင့်ရင်သွားတော့မယ်9 7ပါခုနကလိုင်းကြသွားတယ်နော်ဖုန်းဟမ်ဟိုင်းဖုန်းရမရှိပါဘူးနော်မရှိပါဘူးစားမလို့ဟောပါလေကွာရဆယ်ွားနော်ဟုတ်တယ်ကိုလိုင်းကိုမောင်ရွာလိုင်းကကြွားတာဗျာနော်ဖုန်းကအရန်ပူပါခုနကကိုယ်ကတနားကြီးကျော်တော့ကြာတယ်မခံနိုင်ဘူးပြောပါဖုန်းကနော်ကျွန်တော်ခုနမှလေးရေးပြီးတော့ပါမယ်ဟုတ်ပါတယ်ဟုတ်ကဲ့ပါခင်လေးအားပေးနေတဲ့ကျေးဇူးတင်ပါကြနော်ပေးလို့လည်းလမ်းအချက်လေးပြန်လုပ်ပေးထားပါဦး7 10ပါဗျဟုတ်ကဲ့ပါခင်လေးမင်္ဂလာပါဗျအားပေးနေတဲ့အတွက်လည်းကျေးဇူးတင်ပါတယ် 10 7ပါတော့ဖုန်းလိုင်းခဏခဏကြာအပူပဲဟာမခံနိုင်ဘူးပြင်တယ်ဟုတ်ပါတယ်အားထက်တော့အားထက်ပါပဲ10ထောက်ပြရအားလုံးကြည့်ရတာအဆင်ပြေကြရလားမသိဘူးဗျာနော်7 10 7 10ဖြစ်ပါတော့အေးဩလက်7ပါဆာမီချိလက်7ပါကြာဟုတ်ကဲ့ပါခင်လေးရှယ်ရပေးတဲ့အတွက်ကျေးဇူးတင်ပါဗျာပြောရအောင်စိုက်ပါ7လက်ပါ7လက်ပါတော်ကြီးလေးတွေပြစ်ပြီးလွှင့်ရင်တော်ကြီးလေးတွေပြစ်နေပါတယ်နော်တစ်ခါတလေတော်ကြီးကလွတ်လွန်းလို့အမှတ်တော်မသိပါဘူး7 7 7 7မှာအားလုံးပဲပေးကိုလိုင်းအချက်လေးလုပ်ပေးကြပါအောင်ဗျာနော်ဖုန်းကတော့လိုင်းကအောင်းပြရတာနောက်မှာနေထိုးတာပဲပွဲကြည့်တော့တွန့်လို့မရဘူးဗျာနော်ကျွန်တော်ဖုန်းကတိတ်မကောင်းလို့ပါဒီရလူအဲ့ရတော့တော့မဟုတ်ဘူးဗျာဒါမင်းဝေသားကြီးပြေးတာဟုတ်ပါလေအကောင်ငိုလေးချုပ်ရှုံးကြီးရှုံးဟုတ်တယ်ကျွန်တော်ပါအောင်လာဆိုင်ရဟာရော၄000ပဲယူအောင်လာဒီတော့တန်ရတော့လိုက်တယ်ပါနေတယ်ကျွန်တော်ပါတော့ကျွန်တော်ပါတော့ဒီလို7 7မှာဘောကြတာပါဖုန်းနေမခေါ်ကြပါနဲ့ဗျာနော်လိုက်လွင့်နေတယ်ဖုန်းကပူလို့လိုက်ကြတာတမျိုး
ဖုန်းခေါ်တော့လိုက်ကြတာတစ်မျိုးဖြစ်နေတယ်။ဒါတော့ငါတပည့်တော့မလာဘူး။ဟုတ်ကဲ့။ဘာလဲ။ဒီလိုလေးမလာ။ဆယ်လန်တွဲပါ။ဆယ်လန်တွဲ။ဟောင်းလည်းကြာနော်။ဒီကြီးကရှယ်ပဲနော်။တွဲဆယ်လန်ပါ။တွဲဆယ်လန်ဒါပဲတော့ကွာ။ဟုတ်ကဲ့လားဘူးတော့ကွာပူတယ်ဟုတ်တယ်ဒီမှာအဲ့တလုံးတိုးသွားပြီ7ဘောကဘောကရောပြလိုက်လို့ပကားရယ်ဒီကနေ့မှာ7တွေ့ပါဟာလာလေဘူးလေးတဲ့ဘူးပါအာကိုလက်ဘွားခါထောက်နေလို့လောက်လိုက်တာစကောင်းနဲ့ခါနေလို့တွဲ7ပါ7မှာဘောကဘူးလေး7တွဲပါ7ကောင်းစကောင်းလေးအားရနေတဲ့ပုံပေါ်ပုံပေါ်ကျမ7ဝင်တာဥတန်လေးကြာဘူးလေးတည့်လောက်ချိန်ပြောကြတာပေါ့ကိုမင်းရေကြာလာခဲ့မယ်လေတွဲ7မှာလာခဲ့မယ်ချင်းချင်းလုံးပင်လာနေကဘယ်ရလဲဆိုတော့ပင်လာနေကဘယ်ရလဲဆိုတော့ကျွန်တော်လည်းမသိဘူး7တွဲပါဟုတ်ကဲ့ပါကိုဆိုင်မင်္ဂလာပါဗျโอ้โหเวยตัวเลยไอ้ต้วยป่ะชื่อยอกเนี่ยไอ้ต้วยป่ะเอ๊ะนะมึงเหรอไอ้ต้วยป่ะแมทแมทไม่ใหญ่เนี่ยไม่ใหญ่ไม่เกี่ยวกับไม่ใหญ่มาเนาะนะบีบๆๆนะบีบอยู่นะครับเฮ้ยต้วยไอ้ป่ะคือมันเล่นไม่ได้ต้วยไอ้ป่ะไอ้ต้วยป่ะยินดีได้กองว่ะใช่มั้ยใช่มั้ยไอ้ต้วยป่ะโอเคโอเคไอ้ลูกกูไม่ให้บงกันเอาแต่เปียงไปมาเนาะโอ้เดี๋ยวๆเต้วยไอ้ป่ะอาเซ่นอาเซ่นไม่หมดอย่างอ่ะกาวแท้ๆไม่ပြောบาเนี่ยเนาะปัญญากูมาม่วนมา681 91ปัญญาคงคงต้องအာမင်းအတွက်တော့ဝင်တယ်တောင်းသားလေးပေးရတယ်ပြန်ပြန်မေးလိုက်အောင်တော်တော်ဝင်ပေးရပါအာပြောတယ်ငါပြောလောက်လဲပြန်ပါအာဒါပဲတမ်းပါဆက်ဟုတ်ပါတယ်ကျွန်တော်ပြောင်းပေးပါမယ်နော်ဒါကစစ်ကြည့်တော့ပြန်ပါကျွန်တော်ပုံလို့ပြောင်းပါတော့တယ်တမ်းပါဆက်ဟုတ်ကဲ့ကျွန်တော်ကြာဆက်လိုက်တယ်ကျွန်တော်လွယ်ခွိုင်းနော်ပြောင်းပေးပါမယ်လို့ကျွန်တော်ပြောင်းပေးတယ်ဆိုရင်ကျွန်တော်ရှယ်ပေးတယ်ကျွန်တော် follower လေးတောင်းနော်เออเออแล้วไหวเหรอไอ้ต้วยมาเว้ยดูดิโหอิงโหเล่มนะนี่บาเนี่ยจนโฟนไม่เสร็จป่ะเนี่ยโหเนาะอารมณ์แม้ต้วยไอ้ดายยังจะหลุบาเนาะโฟนไม่เสร็จป่ะเนี่ยโหไอ้ต้วยบาเว้ยตัวดิเออเสร็จแล้วก็โหเว้ยไอ้บ้าน่าเล่นฮันดาดูดิพวกเราเมยไปมั้ยเนาะอ๋อใส่ชุดนี้ก็ได้เฮ้ยชุดนี้เลยก็มาได้เสร็จแล้วไอ้จ้วยมาไอ้ต้วยป่ะโอเคป่ะต้วยไอ้ป่ะมีวะเนี่ยมันได้อยู่มีวะเนี่ยมันได้หมดอยู่อ่ะต้วยไอ้ป่ะมึงละป่ะโอเคป่ะทําไมไม่กลับมาดีไอ้ต้วยป่ะไอ้ต้วยป่ะไอ้ไอ้บ้าพอกูเยวินท้วยจนโค้งนี่ขอนี่ลูกเนี่ยไปอ่ะจับๆว่ะทีนี้ว่ะเจ๊ติมาแล้วโหตะกงขอแล้วบาไกบาพี่รู้ขอขอมาไอ้ต้วยมามั้ยไอ้ต้วยบาคุณเนี่ย
然后你这样就能盖标那么样了没就爱吧为什么为什么我这边高你不要唱没看哦啊这这哪里不要慢点到吗这都没心了吧呢8 49 ไปมาเนาะสาเหตุเป็ดนี่ไปไหนมาไปไหนจะคิดต่อมาพี่เนาะกองสิดูสู้ไปเจอมาเลยอีได้ปีส่งมาว่ะพี่เนาะกว่าที่จะไหนมาว่ะเนาะเอาละมาเจอที่ไหนมาว่ะเนาะเอาละกว่าจะเสียสลันเลยเนาะเราพูดว่าฟองนี่อาจจะเป็นอะไรบ้างว่ะเนาะเจอที่ไหนมาเนี่ย